Okay, TBH Labs နဲ့ကြိုးဆိုပါတယ်။ရုံးကိုတည်သွားလို့ရတဲ့ gaming laptop အကြီးကြီးလိုချင်လိုက်တာလို့ခင်ဗျားတို့ဖြစ်ဘူးလား။ဖြစ်ဘူးရဆိုလို့ရှိရင်ဒီ MSI laptop အကြီးကြီးကိုခင်ဗျားတို့ထည့်စဉ်းစားဖို့လိုသွားပြီ။ Okay, ဘယ်အစားမလဲဆိုတော့ design ကနေပဲအရင်စမယ်ဗျာဘာလို့လဲဆိုတော့ဒီ laptop မှာ design ကအရေးကြီးဆုံးတွေကတစ်ချက်လို့ပြောလို့ရတယ်သူ့ကိုကြည့်လိုက်မယ်ဆိုရင် gaming laptop လို့ထင်ရလောက်အောင်လို့သူကလင်းလက်တောက်ပပြီးတော့မျက်စိစူးနေတာမျိုးမရှိဘူးဒါကကောင်းတဲ့တစ်ချက်ထဲမှာပါတယ်ဘာလို့လဲဆိုတော့ခင်ဗျာဒီ laptop ကိုဝယ်မယ်လို့စဉ်းစားရင်ခင်ဗျာအလုပ်အတွက်လည်းဒီ laptop ကိုအသုံးချချင်မှာပဲဒါနဲ့ပတ်သက်ပြီးတော့နောက်မှဆက်ပြောမယ်ပေါ့နော်လောလောဆယ် design ကိုဆက်ရအောင်အပြင်ပိုင်းမှာအကုန်လုံးကတော်တော်လေး stealthy ဖြစ်တယ်ဒီအဖုံးပေါ့နော် lid ပေါ်မှာဆိုလို့ရှိရင်လည်း MSI logo ကလွယ်လို့တခြားဘာမှမပေါ့ဘူးသူ့ aluminum နဲ့ပဲလုပ်ပေးထားတယ်ဆိုတော့တောင်းတင်းတင်းနဲ့အကျန်းခံမဲ့ feeling မျိုးရတယ် laptop က18လက်မဆိုတော့တော်တော်လေးတော့ကြီးတယ်ဒါပေမဲ့ဒီကောင်းရဲ့signature form factor ပေါ့နော်တိတ်မထူတိတိကျကျပြောရမယ်ဆိုလို့ရှိရင်သူက2 cm လောက်ပဲထူတယ်ပါတယ်ဆိုလို့ပေါက်မယ်လို့တော့မထင်သေးခြင်းဘူးသူက 2.8 kg ဆိုတော့6ပေါင်ကျော်လောက်လေးတယ်ကျော်ဝိတ်ထဲထည့်မယ်ဆိုလို့ရှိရင်ခမရဲ့အိတ်ကတော်တော်ကြီးပြီးတော့ခမကိုယ်တိုင်ကလည်းတော်တော်တည်နိုင်မှုတော့လိုတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ကျတော့ခမဒီ laptop ကိုခီးသွားတဲ့အချိန်ကလွဲလို့ကျန်တဲ့အချိန်မှာအိမ်မှာပဲသုံးလို့အဆင်ပြေလိမ့်မယ်တေးကြတစ်ခုကခမအိမ်မှာပဲသုံးအပြင်မဲ့တဲ့ဒီ laptop ရဲ့ build quality ကတော်တော်လေးကောင်းတယ် laptop ရဲ့အောက်မှာဆိုလို့ရှိရင်တော့ rubber feet တွေကတော်တော်မာတယ် rubber လို့တော့မထင်ရလောက်အောင်မာတယ် backplate ကြီးကလည်းသူက metal နဲ့ပဲလုပ်ထားတာပြီးတော့ဒီ laptop ရဲ့အောက်ဖက်တစ်ဝက်လောက်နီးပါး ventilation အတွက် air intake အပေါက်တွေကြီးပဲအပြည့်ပြီးအထက်က heat pipe တွေကိုပါကွာလှမ်းမြင်နေရတယ်အဲဒီ ventilation တွေကနေပြီးတော့အဲ့ဒီကနေပြီးတော့ intake လုပ်တယ်ဘေးနဲ့အနောက်မှာရှိတဲ့အပေါက်တွေကနေပြီးတော့ပြန်ထုတ်တယ် laptop ရဲ့ဘယ်ဘက်မှာ battery indicator LED မီးတစ်ခုပါတယ်ပြီးတော့ physical camera kill switch ပါတယ် headphone jack ရဲ့ USB A 3.2 Gen 2 မလေးဟဲ့အဲ့ကောင်နှစ်ပေါက်ပါမယ်နောက်ဖက်မှာ Ethernet port power input HDMI သူရဲ့ HDMI က 8K 60ဒါမှမဟုတ် 4K 120အထိကိုထုတ်ပေးနိုင်တဲ့ HDMI 2.1 ပြီးတော့ laptop ရဲ့ညာဘက်မှာကျတော့ USB Type C နှစ်ပေါက်ပါမယ်တစ်ပေါက်က Thunderbolt 4အဲ့ဒါမှ PD charging နဲ့လည်းသုံးလို့ရတယ်ပြီးတော့ SD Express card reader တခုလည်းပါတယ်ဆိုတော့ overall port selection အနေနဲ့ကဒီ laptop ကတော်တော်လေး port စုံတယ် creator အတွက်ရော gamer အတွက်ရောအဆင်မပြေစရာမရှိဘူး keyboard အနေနဲ့ကတော့သူကနည်းနည်းလေး gaming vibe ကိုပိုရတယ် MSI ရဲ့ထုံးစံအတိုင်းပဲ Steel Series keyboard ကိုသုံးထားတယ် Port key RGB ဘာညာလေးရတယ်ကိုကြိုက်တဲ့လို profile နဲ့ customize လုပ်လို့ရတယ် typing experience ကတော့ပြောရမယ်ဆို bouncy ဖြစ်တယ်ပေါ့နော်အရင် tactile ဖြစ်တဲ့ feedback မျိုးမရဘူးခုံဆွလေးပေါ့ key travel တော်တော်လေးကောင်းတယ် key cap တွေကလည်းတော်တော်လေး soft ဖြစ်တဲ့ဒီ touching experience ကိုပေးတယ်တခုပဲပြောရရှိတယ်သူ့ရဲ့ keyboard က number လည်းပါတယ်ဒါပေမဲ့ဒီလောက်အထိ keyboard deck area အကျယ်ကြီးမှာတော့မှဒီဘေးပေါင်အထူကြီးတွေတင်တင်ခြံထားပြီးတော့ full size keyboard ကိုအလဲမှာအတင်းလာပြီးထည့်ထားသလိုကြီးဖြစ်နေတယ်ဒါကျွန်တော်ပဲဒီလိုမြင်နေတာကျွန်တော်ရဲ့တူဦးတယောက်တည်းအမြင်နဲ့တော့ဖြစ်နိုင်တယ်ခင်ဗျားဒါကိုလှတယ်လို့မြင်ရင်လည်းမြင်မှာပေါ့ဒီ laptop မှာ speaker စုစုပေါင်း6လုံးပါတယ်4လုံးက woofer 2လုံးက main speaker ဒါပေမဲ့ခင်ဗျားကဒီ laptop မှာ speaker နဲ့ပတ်သက်ပြီးတော့အရန်ကြီးတွေမမျှော်လင့်ထားရင်တော့ပိုကောင်းလိမ့်မယ်သူ speaker 6လုံးပါတယ်ဆိုပေမဲ့အတန်အရင်တော့မကျယ်ဘူးအဆင်ပြေတဲ့ thread အနေထားမှာတော့ရှိတယ်အရန်မိုက်တဲ့အရန်ကောင်းတယ်လို့ပြောလို့ကောင်းတဲ့အနေထားမျိုးတော့မဟုတ်ဘူးဒါပေမဲ့ဆိုးတဲ့အပိုင်းတော့လည်းမဟုတ်နေပြန်ဘူးဒီတဲ့ပိုကောင်းတဲ့ speaker ဒါမှမဟုတ်ဒီတဲ့ပိုကျယ်တဲ့အနေထားတစ်ခုတော့ဖြစ်တင်တယ်ပေါ့နော်အခုကသူ့မှာ sound နဲ့ပတ်သက်လို့ software ပါတယ်ဒါပေမဲ့ခင်ဗျားကြိုက်တယ်လို့ tuning လုပ်လို့ရတယ်အတန်တော့ပိုကျယ်အောင်လုပ်လို့မရဘူးခင်ဗျား18လက်မ laptop 3စီကနေပြီးတော့မျှော်လင့်ထားတဲ့အတန်ထက်ပိုတိုးနေတာကိုဒီထားမိဖို့လွယ်တယ်ထားပါတော့အရင်ကြီးတော့အရင်မကြည့်ပါဘူး display ဘက်ကိုဆက်ရအောင်အဲ့ဒါပိုရေးကြည့်တယ်ဘာလို့လဲဆိုတော့သူ့ရဲ့ display ကဒီ laptop ရဲ့အမိုက်ဆုံးစိတ်ပိုင်းပဲ Quad HDO မှာ240 Hz ရတဲ့18လက်မ panel ဒီ laptop တစ်လုံးမှာဒီလောက်ကောင်းတဲ့ panel ကိုဒီ size နဲ့သုံးရတာတော်တော်လေးအရသာရှိတယ်အဓိကတော့ gaming အတွက်လုပ်ထားတာပေါ့ဗျာဒါပေမဲ့ creative workflow တွေမှာလည်းသုံးကျင်တယ်ရုံးသုံးမယ်ဆိုလို့ရှိရင်လည်းမိုက်တယ် matte finish နဲ့ဆိုတော့ဘယ်နေရာမှာပဲရောက်နေသူက reflection တွေအများကြီးမဖြစ်တော့ဘူးဒီ display ရဲ့ဘောင်ကလည်းပပလေးတွေအပေါ်မှာဆိုလို့ရှိရင် webcam တို့ light sensor တို့ mic တို့ပဲပါတယ်
Windows ဆက်လို့အတွက်ကကြတော့ IR camera အစားသူက fingerprint scanner ထည့်ထားတယ် Okay ဆိုတော့ဒီ laptop မှာ overall အရာတော့ hardware တွေသုံးထားတဲ့ parts တွေကတော်တော်ကောင်းတယ် design ကလည်းမိုက်တယ်ဆိုတော့သူ့ရဲ့ performance ကလည်းအဲ့လိုပဲအမြင်အတိုင်းပဲလှအောင်လုပ်ပေးထားတယ်သူ့ရဲ့ specs တွေကတော့ကျွန်တော်အခုဒီမှာရေးပေးထားတဲ့အတိုင်းပဲဆိုတော့ဒီ laptop က gaming ရောအလုံးမှာပါသုံးချလို့ကောင်းတယ် body ကပါနေတယ်ဆိုပေမဲ့ cooling မိုင်းကလည်း cooler boost ဘာညာနဲ့ heat pipe 6ချောင်းနဲ့ fan နှလုံးနဲ့ဆိုတော့ throttling တော့အရင်ဖြစ်မှာစိတ်မပူရအောင်ဆိုတော့ကျွန်တော်တို့ benchmark လေးတွေချိုးစမ်းပေးထားတယ်ထုံးစံတိုင်းပဲ 3D Mark Time Spy ရယ် Blender ရယ်နှစ်ခုစမ်းထားတယ်ဆိုတော့ gaming benchmark အနေနဲ့ဆိုလို့ရှိရင်တော့ဒါလေးတွေချက်ကြည့်လိုက်ပါ Okay ဆိုတော့ဒီ laptop ကိုဘယ်သူတွေထည့်စဉ်းစားတဲ့လဲခင်ဗျားက gamer ဆိုရင်လည်းဟုတ်တယ်ဒါပေမဲ့တစ်ဖက်မှာလည်း video editing တို့ 3D rendering တို့ဘာညာအလုပ်အတွက်လိုအပ်တယ်ဒါမှမဟုတ်ခင်ဗျားကဝါသနာပါလို့ပဲဖြစ်ဖြစ်သုံးကြည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီ GS77 ကိုခင်ဗျားထည့်စဉ်းစားတဲ့တယ်အထူးသဖြင့်တော့ခင်ဗျားက laptop ကို display ကြည့်ထူပြကြီးကလည်းမကြိုက်ပြန်ဘူးအဲ့ဒါမှဒီ performance လောက်ကလည်းလိုချင်တယ်ဆိုလို့ရှိရင်ရွေးစရာတော့သိမရှိဘူးဒီ laptop မှာကောင်းတဲ့အချက်တွေကြီးပဲပြောမယ်ဆိုလို့ရှိရင်အားနည်းချက်ဆိုလို့ရှိရင်သူ့ရဲ့ speaker ရှိမယ်ကျန်တဲ့ဘိုင်းဆိုလို့ရှိရင် build quality design performance အကုန်မိုက်တယ် battery ကတော့ဒီ gaming laptop တွေရဲ့ဒီ size ရဲ့ထုံးစံတိုင်းပဲပေါ့နော်ခင်ဗျာ full လုံးနဲ့သုံးမြင်တယ်ဆိုလို့ရှိရင်တော့သူ့ရဲ့ adapter ကိုအများအားသိမ်းထားဖို့လိုမယ်ဒါဒီတိုင်းပဲတာမန်မီးပြတ်နေတော့ဘာညာ web browsing လုပ်မယ်ဘာညာဆို9နာရီဝန်းကျင်လောက်တော့သုံးလို့ရနိုင်တယ်ဒါလည်းခင်ဗျာဘယ်လိုသုံးမှလဲဘယ်လောက်သုံးမှလဲမှမူတည်ပြီးတော့အပြောင်းလဲရှိသေးတယ်တေချာတစ်ခုကတော့ဒီ laptop က size ကြီးတဲ့အတွက်ဟိုတော့ဒီတော့တည်သွားမယ်နေတိုင်းပြင်ယူသွားမယ်ဆိုရင်တော့ရင်းကြီးတော့မမိုက်ဒါပေမဲ့အိမ်မှာ dual ဒါမှမဟုတ် triple monitor setup နဲ့သုံးမယ် desktop မစင်ញင်ဘူး laptop ပဲလိုချင်တယ်ခဏခဏခီးသွားရတယ်နေရာတွေခဏခဏပြောင်းရတယ်နော် engineering ဘာညာအတွက်အိမ်မှာလည်းလှုပ်ချင်တယ်ရုံးမှာလည်းလှုပ်ချင်တယ်အဲ့လိုမျိုးဆိုလို့ရှိရင် display size ကြောင့် CAD drawing ဘာညာလှုပ်လို့အရန်ကောင်းတယ် Okay ဆိုတော့ခင်ဗျားအနေနဲ့ဒီ MSI ရဲ့ GS77 ကိုဘယ်လိုမြင်လဲ18လက်မ laptop ဆိုတာခင်ဗျားအတွက်အရင်ကြီးလွန်းလားဒါမှမဟုတ်ခင်ဗျားရှာနေတာဒီလို laptop မျိုးလားဒီ laptop နဲ့ဘာတွေလုပ်ဖြစ်မယ်ထင်လဲဘယ်နေရာတွေမှာသုံးပြလိမ့်မယ်လို့ထင်လဲအောက်က comment တွေမှာထုံးစံတိုင်းမှာဝင်ရောက်ဆွေးနွေးမြင်ခုံသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့